ကယားပြည်နယ်ရိုက်ကော်မြို့နယ်ကုန်းသာကျေးရွာအနားမှာစက်တင်ဘာလ30ရက်နေ့နေ့လယ်ပိုင်းကစပြီး KNI တပ်မတော် KA KNI မျိုးသားများကာကွယ်ရေးတပ် KNDF ဒေသခံပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေအကြားအပြင်းအထန်တိုက်ပွဲတွေဖြစ်ပွားနေပါတယ်။ကယားပြည်နယ်အတွင်းကိုစစ်ကြောင်းတို့ခြိတက်လာတဲ့စစ်ကောင်စီတပ်တွေဟာအထိကအကြဆုံးများတဲ့အတွက်ကြောင့်ရိုက်ကော်မြို့ကိုဆက်မသွားနိုင်ပဲရှမ်းကယား20ဖြစ်တဲ့ဖဲခုံမိုးပြဘက်ကိုပြန်လည်ဆုတ်ခွာဖို့ပြင်ဆင်နေတယ်လို့တိုက်ပွဲမှာပါဝင်တိုက်ခိုက်နေတဲ့ဖဲခုံ PDF ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ကယားဘက်ကိုရောက်သွားတဲ့ခုံးမဘက်ကိုရောက်သွားတဲ့စစ်တပ်ကလူသိမ့်မကြံတော့ဘူးအများကြီးတော့ဟန်တာဖြစ်တော့ဘူးဘက်ကောဘက်ကိုဆက်တိုးလို့မရတဲ့အခါကျတော့ကျွန်တော်တို့ဘက်ဖဲခုံမိုးပြဘက်ကိုတရတက်ပြန်ဆုတ်လာတယ်ကျွန်တော်တို့ဒီဘက်ကလည်းတက်ပြန်တိုက်ဖို့လုပ်နေတယ်သူကသူတို့ဘက်ကတော့အကြဆုံးများမထင်နဲ့လောလောဆယ်ဆယ်အမိသားရသူတို့ကြီးရတာတော့လူ80တရာထက်မပိုတော့ဘူးထင်တယ်သူတို့ရှိမှအခုပြန်ဆုတ်လာတဲ့လူဝင်အားကိုကြီးရတာတော့ရက်ကော်ဖေကွန်ကားလက်ဘော်ကကုန်းတော်ရွာအနားမှာစစ်ကြောင်းတို့ခြိတက်လာတဲ့စစ်ကောင်စီလက်အောက်ခံတပ်မ66စစ်ကြောင်းကို KNI တပ်မတော်အပါအဝင်ဒေသခံကာကွယ်ရေးတပ်တွေကပိတ်ဆို့တိုက်ခိုက်ခဲ့ကြတာပါ။အဲ့ဒီစစ်ကြောင်းဟာရှမ်းပြည်နယ်ကလော့ဖေကွန်မိုးပြက်ကနေတဆင့်ရက်ကော်ဒီမိုဆိုဘက်ကိုအင်အားဖြည့်တင်းဖို့ခြိတက်လာတာလည်းဖြစ်ပါတယ်။ရွာတင်းပိတ်ဆို့တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးကြေးရွာတင်းကလူနေအိမ်ချို့လည်းမီးတောင်ပျက်စီးခဲ့ပါတယ်။စစ်ကောင်စီတပ်တွေဟာကုန်းတော်ရွာအနီးဖျားကုန်းပေါ်မှာတက်ဆွဲထားပြီးလက်နက်ကြီးတွေနဲ့ပစ်ခတ်နေတာပါ။ဟုတ်တယ်အဲ့ဒီကောသာရွာကတောင်ကုန်းဘက်မှာတက်နေရယူပြီးတော့ရှောက်ပြစ်တယ်အဲ့လိုမျိုးတောင်ချေရှိတယ်လေတောင်ချေဘက်ကိုကတ်သွားပြီးတော့နောက်ဖက်အဲ့ဒီကောသာရွာရဲ့ဒီဘက်ကောခုရွာဘက်ကိုရောက်လာပြီကအဲ့ဒီတက်တွေကပြန်ဆုတ်လာပြီစက်တင်ဘာလ29ရက်နေ့ကလေးကကောသာရွာအနားမှာစစ်ကောင်စီတက်တွေကိုပိတ်ဆို့တိုက်ခိုက်နေတာဖြစ်ပါတယ်နှစ်ဖက်ထိတွေ့တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးစက်တင်ဘာလ29ရက်နေ့ကစစ်ကောင်စီတပ်သား30ကျော်တိဆုံးခဲ့တယ်လို့ဖေကုံ PDF က4ဦး KNDF က2ဦးစုစုပေါင်း5ဦးကြာဆုံးကထိခိုက်ဒဏ်ရာရမှုတွေလည်းရှိခဲ့ပါတယ်ဒီကနေ့စတေမလာ30ရင်းနေတိုက်ပွဲနဲ့ပတ်သက်ပြီးတော့ထိခိုက်ကြာဆုံးစင်းကိုတော့အတိအကျမသိရသေးပါဘူးခင်ဗျာ